မေးရဲ့တမိကန်ကောင်းတဲ့လားလေဘာလို့လဲလို့ဘာလို့တမိလို့ဆိုဟဲ့တမိဒီမှာရွှေပောက်တယ်ရွှေပောက်တယ်အခုပါလေကန်ဆန်းမေးပြီးနေရမေးပြီးမေးပြီးဟောမသိဘူးလားသူပြောလိုက်တဲ့အချိန်မှာကိုကတော်တော်ကြည်နူးတာပေါ့နော်သူအရန်ဝမ်းတာဝါတာရန်ဝမ်းတာမျိုးသူပါတော့နောက်မှစဉ်းစားပြီးကလေးလေဒီနေ့ရှင်နေနောက်နေ့ကျရင်ရှိချင်မှရှိမယ်ကိုလည်းဒီနေ့ရှင်နေနောက်နေ့ရှိချင်မှရှိမယ်ပေါ့ဘယ်လိုခေါ်မလဲအာမပိုင်ဘူးလေကိုကိုတော့ကိုမပိုင်တာသူများတော့ပိုင်နေလို့မရအောင်လေငါပါသမီးကိုအရန်စစ်တဲ့အမိခင်တယောက်နေနေပါတိုက်တဲ့တိုင်းဖြစ်လာမှာပေါ့နော်အများကြီးဖြစ်နေတယ်အများကြီးဖြစ်လို့ဟောပိတ်လိုက်ရောလေအများကြီးဖြစ်နေဘောမဆူလာမကြည့်လိုက်ပေါ့ဖက်လာမကြည့်အမသူတို့ရွေးလို့လေသူတို့ရွေးလို့လက်ခံလိုက်ဒီညာနဲ့လိုက်တယ်ဆိုပြီးတော့ပေါ့ပြင်ဆင်ထားတာကိုကတိတ်ပြီးတော့ပြင်ဆင်နေတယ်မလို့ကိုကငိုရေးကတမီရှိတယ်တမီကိုအရန်စစ်တဲ့အမေတယောက်ကိုဒီတိုင်းလေးပဲအပြင်အတိုင်းလေးပဲသွားမှာအခုမှပြန်ဆောင်တော်တော်ကြပြီအဲဒါမဲ့ပါတော့ပါရတယ်မစုံရတာအမွေမှာတော့သူပါတာပေါ့ဒါမဲ့တယောက်နဲ့တယောက်မစုံရဘူးပေါ့အမွေစကားတော့ကတင်းနေရတော့သူကခေါ်ခေါ်ရိုက်တာကိုစုံတော့ပေါ့အေးအဲ့လောက်ကအဝေးကြီးဖြစ်သွားပြီကြာတော်တော်ကြာသွားပြီတော်တော်ကြာပြီဆိုတော့သူနဲ့တွဲရိုက်တုံးသွားဆိုလို့ရှိရင်ဟိုအောင်လို့ရှိပြီ5နှစ်လောက်ရှိပြီတော့မရှိတော့မတည်ရဲသဘောကောင်းတယ်ဟောသူတို့လင်မြတ်နေရလောကအရန်ဟိုဘယ်လိုခေါ်မလဲပေါင်းတဲ့တင်းကိုခေါင်းတယ်ကွယ်ခေါ်ယူတယ်ကွယ်သဘောထားကောင်းတယ်သဘောထားပြည့်ရဲ့ပေါ့အတူသူ့ကအကြီးကြီးတော့မလုပ်ဖြစ်ဘူးပေါ့အာမနေ့ပိုင်းမှာဘယ်လိုခေါ်မလဲဟာလာကြော့ထားတဲ့ကိတ်မှုလေးရှိတာပေါ့နော်သူ့အပြင်ကပြန်လာတော့တမီးလို့မဟုတ်စားလို့အမေမေမေကြီးရဲ့ပြီးမှစားမယ်ဆိုတော့ငါအကျင်တော့မအောင်တော့ဘူးကွာကိတ်မှုကလေးတည်းမှာဒီအတရားလေးသူ့လိုချင်နေတဲ့ဒီအပေါ်ပေါက်နက်ကအမေကတော့ဝယ်ပြီးတော့ထည့်ထားတာထည့်ထားတော့သူကစအဲ့တော့လားတို့တမိတို့မိချင်းစားနေတမိမုတ်လာစားလေလို့မုတ်ကတော့ကြာမကောင်းဘူးလို့ဟိုလက်လက်ဆက်ဆက်ပဲစားကောင်းတယ်ဆိုတာဟုတ်ဟုတ်မိဆိုလာပြီးတော့စားအဲ့လဲစားပြီးတော့သူကလုံးဝနော် surprise မိရဲ့တမိကန်ကောင်းတဲ့လားလေဘာလို့လဲလို့ဘာလို့တမိလို့ဆိုဟဲ့တမိဒီမှာရွှေပောက်တယ်ရွှေပောက်တယ်အခုပါလေကန်ဆန်းမေးပြီးနေရမေးပြီးမေးပြီးတော့မသိဘူးသလားသူကအဲ့သူကမုတ်ထေရပါတယ်ပေါ့အဲသူ့ကိုအဲ့လိုအခုထည့်ပေးကြတယ်ပေါ့သတင်းကြွဆိုလို့ရှိရင်အကြမ်းမအေးအေးနင်းဘာလို့လဲလို့ပြောလဲလို့ဘာလို့လဲလို့ပြောလဲဒီနှစ်ပေါက်လေးပေါ့လိုချင်တယ်ပေါ့နှစ်ပေါက်အပေါ်မှာသူကပလက်တီနမ်လိုချင်တယ်ဆိုပလက်တီနမ်တစ်စုံလုံးပဲရောင်းတယ်တစ်ပေါက်တစ်ခုလည်းမရအဲရွှေလေးပဲအမနေ့ကအဲလာနေကျဲလေးနဲ့အဲ့ဒါတော့နောက်ကျမှမလေးသူပြောပြီးတော့မအေးဖတ်တယ်ဖတ်နာနာတလားသမီးရဘူးကထဲ့မှာလဲလို့အဲ့ထဲမှာမအေးပဲထဲ့ပေးမှာပေါ့လို့အာသူများရလို့အချစ်ကြီးမလို့ဖြစ်ဘူးပေါ့အရန်လိုချင်တာအဲဝပင်းလိုက်တာမအေးဆိုတော့အတိုင်းပဲပေါ့နော်အဲမေးဆိုတော့ तू ပြောတဲ့စကားလေးမှမိသမီးဘာလေးလိုတယ်ဆိုတာခေါင်းထဲမှာထည့်ပြီးတာဒါပေမဲ့အဲ့လိုငွေနဲ့ရောက်တော့မှအဲ့လို separate တိုက်တာပေါ့အမ်ငါသူ့ကိုဘယ်လိုပေးရင်ကောင်းမလဲပေါ့နော်ဒီတိုင်းပေးရင်တော့အဆင်မပြေဘူးဒါပေမဲ့အမေနဲ့ဒီနေ့မှပေးမလို့အဲမနေ့ကဒီနေ့ကျတော့တယောက်နဲ့တယောက်ဆုံမှာမဟုတ်မားလည်းဒီမှာဟိုဟာဖြစ်တယ်နောက်ညာဘက်နဲ့အေးပေါ့သွားစီရလေးတစ်ခုရှိတော့ဆုံမှာမဟုတ်ဆိုမနေ့ကအဲကြိုပြီးတော့ပေးလိုက်တာငါဘာလို့ရင်ကောင်းမလဲစဉ်းစားတာပေါ့နော်သူများတွေကတော့ဟိုဟိုကိတ်မှုအကြီးကြီးတွေမှာပတ်စံဆွဲတော့ဘာထုတ်ပါ့ကိုဟိုဟာမထုတ်ဘူးအဲဟိုလေးရလေချစ်စရာလေးတတလေးအဲအဲ့လိုအဲ့ကလေးနဲ့ပလတ်စတစ်လေးနဲ့မီးရှို့ရပြလိုက်တယ်ပြိတ်ပြီးတော့မှအောက်ကနေထိုးထည့်အဲသူပြောလိုက်တဲ့အချိန်မှာကိုကတော်တော်ကြည်နူးတာပေါ့နော်သူအရန်ဝမ်းတာဝါတာရန်ဝမ်းတာမျိုးသူပါတော့နောက်မှစဉ်းစားပြီးရကြီးဘယ်သူကထည့်ပြီးမှလဲလို့အဲ့ထဲအောင်လို့မအေးပဲထည့်ပြီးမှပေါ့တော်တော်ရှင်းပြလိုက်ရတယ်ရှင်းတော့ပြရလိုက်ရတယ်ကံစားမဲ့မဟုတ်ကြောင်းကံစားမဲ့မဟုတ်ကြောင်းကိုယ်တိုင်မထည့်တာ ငါကကလေးကိုထည့်ပြီးတော့ plastic နဲ့ပိတ် plastic ကိုလိုက်လောရတာပေါ့ဟိုမှာမဖြစ်အောင်အထဲဝင်အောင်ပေါ့နော်တိလေးအချုံလေးထားပြီးအဲ့ခင်းရနေဖို့ထည့်တယ်ဖို့ထည့်ပြီးတိုင်းပြန်ထည့်ထားတော့မအားမသိတာပြီးတော့သူစားမယ်ဆိုတော့သူကကိုကရောဒါလေးစားဒါလေးရအရသာရှိတယ်သူကပူတင်လည်းပါတယ်ကွာ brain လည်းပါတယ်အများကြီးပါတယ်ကွာပါတော့အစ်ဒီဒါလေးစားကြည့်လို့ပူတင်နဲ့အရင်စားကောင်းတယ်ဆိုတော့အဲ့သူ့ကိုပေးလိုက်တယ်ဆက်ဆုံးတဲ့နေရာလေးကိုကပ်ပြီးကြည့်ပြီးတော့အဲ့အဲ့နက မတော့တလုံးလေးလေကိတ်မှုကတလုံးအဲတဘူးမှ6လုံးပါတယ်ကွာအဲအဲ့တော့အဲ့လိုအောက်ကထည့်လိုက်တော့မသိလာတော့အဲပထမမစားသေးဘူးရဲ့တပိမစားသေးဘူးရဲ့ဘယ်လိုသိသေးရနေလဲဆိုကွာအေးငါတိစေချင်နေပြီဟောလှုပ်စေဟိုဟာစားစေချင်နေပြီပေါ့နော်အဲအဲ့ဘောဘလုခေါမလဲသူစားတဲ့အချိန်မှာကိုကလည်းထမင်းစားနေပြီတော့အဲသူထိတွေးတော့မတွေးတော့မသူပထမတလုံးကြိုက်လိုက်တယ်ကြိုက်ပြီးတော့မှအဲ့တော့တငယ်ချင်းတော့ကြွေးသေးတာတငယ်ချင်းတော့ကြွေးရော်လေအဲ့တငယ်ချင်းကအေးငေါ့ကြွေးငါရမှာတဲ့။ဘာဆိုင်လို့လဲငါမင်းငါပေးတယ်ဥစားမဟုတ်မနေ့ကနေကင်းစားတာနေကင်းနေကင်းနေကင်းမင်းရဲ့တော့ဟာမချိုးရော
အာမဟုတ်ဒါမဲ့ तू ကဟိုမှာပြည့်ပြီးဗမာလူကပြည့်ပြီးွားလေသတင်းကျွတ်လာပြည့်ကျော်တရက်နေရဗမာလူမြန်မာလူပြည့်လောက်ပြည့်ရလောက်ပြည့်ရဒါ तू ကလည်းကံကောင်းတယ် तू မွေးနေကြလို့ရှိလို့ရှင်အလုပ်တွေကစက်တိုက်ဝင်တာမွေးနေရောက်ခံပြီးဆိုတော့လည်းအလုပ်တွေစက်တိုက်ဝင်တယ်အ तू လိုချင်တာဆိုအကုန်ရတယ် तू ကံကောင်းတာပေါ့ तू ကလက်ကြီးလေးပေါ့လက်ကြီးလက်ကြီးခဏပဲဝယ်ပြီးတဲ့လက်ဆွဆွလက်ဆွပေါ့ तू ကရွှေတင်းနဲ့မတ်တယ်ရွှေကြိုက်တယ်ပေါ့အဲလိုမျိုးလေးဝယ်ဝယ်ပြီးပထမဆုံးစိတ်ကူးတယ်မှာပေါ့လို့ပေါ်လာငါဘာလို့ရင်ကောင်းမလဲဆိုပြီးတော့ပေါ်လာတာပေါ့အဲဒါကတော့တက်တာကိုတရုပ်ဆောင်ပေါ့တမီးလေးကိုညာတော့စာ post လေးတင်တာပါလို့ခေါ်မဲဆိုတော့ဟိုပါပေါ့အကျိုးအကြောင်းအဆုအပါအမှားအမှန်အဲ့ဒါဝေဖန်ပိုင်းခြားဆုံးဖြတ်နိုင်တဲ့အမျိုးသမီးကောင်းရတနာလေးဖြစ်ပါလေလို့တင်တာအဲ့အဓိကဒါပဲလေဟုတ်တယ်မလားဒါကို तू ဘယ်ဒါလို့ရင်ကောင်းတာမကောင်းဘူးလားဒါလုတ်တင်တာမလုတ်တင်ဘူးလားအဲအဲ့လိုမျိုးလေးသူ့ခေါင်းထဲကိုထည့်ပေးလိုက်တာပေါ့ကိုပြောချင်တဲ့ဟာလေးပေါ့အဲအဲ့လို तू ကငငယ်လေးရပေါ့ train ထားသလိုဖြစ်နေရတယ်ငငယ်လေးကသူ့ဘာသူသူ့ကိုယ်သူထိန်းပြီးတော့နေရတာမအမြဲတမ်းအဲခီးပဲထွက်တာများတာခိုက်ရိုက်တော့သူ့ဘာသူထိန်းကြောင်းနေလာတာအကျင့်ကပါနေသူ့ဘာသူနေတက်တယ်တိုင်မင်းလည်းဘလို့အကျံပေးလဲဆိုတော့ဘလို့ခေါ်မလဲအခုကတော့ဟိုပါပေါ့ तू ကတော့လက်ရှိကတော့မရှိသေးဘူးမရှိတယ်မင်းရဲ့တမီးရဲ့ဘယ်သူကကြိုက်နေလဲဘယ်သူကပါဖြစ်တယ်ဘယ်သူကဟိုပါပေါ့နော်အဲ့လိုလေးပြောတယ်ပေါ့ပြောလို့ရှိရင်အေးစဉ်းစားပေါ့နော်ဒါမဲ့ဟိုဟိုကိုယ်ရှိရွှဲရဲပဲပြောပြောမကြိုက်နေတဲ့ချိန်မှာပေါ့နော်ကြိုက်နေချိန်မှာဘာမှအလွန်အကျွံမဖြစ်မိစေနဲ့အဲ့တခုပဲမှာတယ်လက်မလားကိုကိုကိုတံပိုးထားဒါပဲအစိုးရမှုမရှိဘူးဆိုရင်မရှိဘူးသူကယုံကြည်အောင်နေတယ်နောက်ပြောပြတယ်အကုန်ပြောပြတယ်ကိုကလည်းဟိုပါပေါ့ဘယ်လိုခေါ်မလဲတာသမီးကိုနားဝင်စေချင်လို့ရှိရင်ပေါ့ချူချူတတားလေးနဲ့ထိရောက်မဲ့ဟာလေးပြောတာကောင်းတယ်လေအဲအဲ့လိုရိုက်နှက်ပြီးမှပြောလို့ရှိရင်အဲ့ကလေးကနားမွန်တာဆူဆူအော်ဟေးဆူဆူပူပြီးတော့မှပြောနားမွန်တော့အကန့်နေလို့ကောအခုတာသမီးကိုဟိုဖြစ်ချင်တာလေးပေါ့အတူဟာငငယ်လေးရတယ်ပြောခဲ့တယ်သမီးတခုလုံမယ်ဆိုရင်ကိုဖြစ်ချင်တာတဲ့ဖြစ်တင်ဖြစ်ထိုက်တာကိုလောက်ကမယ်အဲအဲ့အားလေးပြောထားအဲ့သူ့မေးလိုက်တမီးဘာလို့ရမလဲဖြစ်စင်တာတည်းဖြစ်သေးဖြစ်တတ်တာဥစားပေးရမယ်အဲ့လိုမျိုးလေးပေါ့သူအိမ်အောင်ရေးဆိုတာကလည်းသူ့အချိန်သူ့အခါနဲ့လာတာပေါ့နော်မရှိပါဘူးသူ့အစီအမြင်တဲ့အခါသူ့ဘောဘလို့ခေါ်မလဲအာအကူတယောက်လို့ရောချစ်သူတယောက်ဆိုတာတည်းအကူတယောက်လို့ကောဖခင်တယောက်လို့ကောပေါ့နော်ဟိုငွေချင်းတယောက်လို့ကောဟိုနားလဲပေးနိုင်တဲ့လူပဲလူအပ်တာပေါ့နော်အဲ့ဒါဆိုကောင်းပါအဆင်ပြေပါပါအဲ့တော့မရှိကိုတော့မဘဲနေသွားမှမသိရဟုတ်တယ်မလားတယောက်နဲ့တယောက်ကဒီကလေးလည်းဒီနေ့ရှင်နေနောက်နေ့ကျရင်ရှိချင်မှရှိမယ်ကိုလည်းဒီနေ့ရှင်နေနောက်နေ့ရှိချင်မှရှိမယ်ပေါ့ဘယ်လိုခေါ်မလဲအာမပိုင်ဘူးလေကိုကိုတော့ကိုမပိုင်တာသူများသွားပိုင်ညင်လို့မရအောင်လေဟုတ်တယ်မလားအဒီညဆောင်ကားလေးကိုဟောစောင့်မျှော်ကြည့်ရှုအားပေးကြပါလို့ဟောနောက်ပြီးတော့ဟောပြိတ္တကြီးအားလုံးလဲဆက်ဆက်ရအစီအပြေကြပါစေကကြီးသုံးပါးမှလည်းကြော်နိုင်နေနိုင်ကြပါစေကျမ်းမာရေးလည်းယူဆိုင်ကြပါစီးပွားရေးလည်းအစီအပြေကြပါစေဆက်ဆက်ရအစီအပြေကြပါစေကျေးဇူးပါ